ဘုံခိုချင်မထလမ်းလင်ဆိုင်ရဲ့စစ်ကောင်စီခါကဘလုံးဟဲတကုံခွေရဗညောင်းနဲ့တေးတေးကဟန်လာအုံးဖုံအင်းစင်အင်းစီယူခင်ပွေလို့တင်တွန်းထိုင်းနာမှန်းအင်းစနာခေါ်အတန်းဆက်မှုလားဗညောင်းနဲ့ကဘုံမှုလားဘုံအထက်ချင်လာအုံးတဒုံကမနေမငိုက်ချင်းဟမ်လားဘုံခိုချင်ဆိုင်ကောင်ဟဲထွေလာအုံးအပခနာအညချင်းအရွယ်စားဘုံခိုချင်းဟမ်လားလိုက်နတူဝေငါအယုလ်ဘိဖစ်လီဖစ်ငါဟင်းနဒုံဆက်နေအလန်တာမာမီအင်ခွီစကိုခဲဟင်းအခွီနကွန်းထိုင်ပိုင်ခဲနဟမ်လာနတူနီအခွီနကွန်းဟမ်လာလုံပွီအပူတဲအဒင်းဆာလာတိုမလာအဟေငိုင်းလာနတူပနီတတိငန်နီအခွီယနကွန်းမေငါခတ်နေခတ်နတောင်းဦးသေးမှာပေါ့အပနိနာညချင်းပတ်လဲအနေထားလိုက်နတူနာဘူးအစိုးလမ်ကလို့အစက်လာဆိုင်ငယ်နေလိုက်နတူနာတင်းဘာယာတုံပလီဟဲလိုက်ခွေရအဒုံလာနလင်းနေနလင်းတုံပလီကလကလောဝချင်းဖဲအမာဝတိပနေလန်ဆိုင်နေပခတ်နေပခတ်ဖောက်ခွေနေပထုမနာဘုံခိုချင်းကတ်လင်းချင်းနေချင်းခွေဆိုင်ကဲချင်းခွေစနာနေအစက်လာန်ခွေနေတဖွေရနဖိုက်ထင်းကအထင်းဆိုအမိုးကချီပင်စနာနဲ့နဒါဖွေရလိုင်ဝင်းဒစ်နဲ့သတ်နှစ်သတ်ထုံလာနဒါနေထုံနာလိုင်ဝင်းဒစ်နဲ့အဆိုကအဖိုက်ထင်းတပရတာခါတာယာစနာနဲ့ခွမ်ဒါထိုင်းအနှုတ်ဘီကဘုံခိုချင်းတလာမင်းထိုင်ပထမ်အတင်းဝါယာလိုင်နဲ့အထင်လာနဝီချင်းနေဘုံခိုချင်းမထမ်းဆာရဲ့တီဟဲဘိတ်ထွေးဆိုင်လာအုံစံတို့ကမာအုံနာမှုနာအတူစမ်းချော့ဝီတီအပ်ဆဲဆာလာနဆာယူထိုင်ဟမ်ပတ်ဇေလို့